ဒီကနေ့ညတော်သဘင်အခမ်းအနားကိုရှေဖုံးတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာဂုံကိုအာယုပြုပြီးတိကျဖွဲ့ဆိုအပ်တော်ဝန္ဒနာပနာမအာတိဒါဂါထာကိုရေဆိုပူဇော်ခြင်းဖြင့်စတင်ကြရအောင် Yogabhagodi hibiyabhamiya kalangaronto didogarani Kirangato loka hidaya nato namo maha karunikata dada Yonato viniya myasa tadawai Chanda sipa lula daunda kumbhong khatapse Nata minya jinshinom ya phyadi Kapa gondi hibi gregava ayedra tincha rupyen nole Ape miya yedra dainta pobyajinga maswanai madho Kalanle adinche tainigava shijado kalapano Loga idaya tada loga I ajusiva loga Adidoga raniyosa de chile inga Midda jima dami dhani dhathasani sanyini hu Chedita vayanga dwe asu alung kheyeno murobo Karanto piyapsiyan yidhan joko atudo muyadi pshive ခေရန်လက်ချင်းမြန်လုံးအသက်ဆုံးတဲ့ရဲ့နှလုံးစေဝံကိုရောဤပင်မှန်းခြင်းတို့ကတောဘဝတဏ္ဏချင်းခံများစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတ္တတ္တဝါများယဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောဒန္တနာဒန္တဝိနည်းများစွာတတ္တဝါဤ Chanda-sipa-lula-dong-da-gong-bong-kha-da-bhin Nata-mi-nya-thu-shin-o-mya-bhya-a Namo-yo-di-byam-byam-mang-u-li-o-vi Karo-yo-ju-shikho-jin-di Atu-va-va-du-sin-zi-ma-du-i-pshipa-si-da-di ဥပုသ်ဆောင်ခြင်းအတိတ်ပဲဘုရားဘာသာမှာဘာသာရေးကိစ္စတစ်ခုဖြစ်တဲ့ဥပုသ်ဆောင်ခြင်းဆိုတာဘာသာရေးကျင့်စဉ်တစ်ခုအနေနဲ့ဘုရားဘာသာဝင်သူတော်ဆင်းနေတိုင်းအားလုံးဥပုသ်နေ့ရောက်လာပြီဆိုရင်ဥပုသ်ဆောင်ရတယ် ဥပုသ်ဆောင်တယ်ဆိုတာဘာလို့ထားလဲလို့အလေးအနက်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တုတ်တန်တွေကနေထုတ်လုပ်ပြီးတော့ဘုရားမြတ်စွာရဲ့မူရင်းရွယ်ချက်ဖြစ်တဲ့ဥပုသ်ဆောင်သုံးခြင်းရဲ့အဓိပ္ပာယ်ကြာကြာနာနာသိထားဖို့လိုအပ်တယ်မိယောကရာမိဘတွေကဥပုသ်ဆောင်လို့ ไล่ไปสร้างญาณนี่พี่แล้วอุบ้งสร้างเนี่ยดิโลติณีจ้าต่อแล้วเว้ยอุบ้งสร้างตรงนี้เนี่ยยีเวเจ้อุบ้งဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကစပြီးတော့အလေးနဲ့ထားသိဖို့လိုတယ်။ဘာဖြစ်လို့တော့ဆိုလို့ရှိရင်อุบ้งสร้างเนี่ยอุบ้งสร้างเนี่ยဆိုတဲ့နေရာမှာဘုရားဘာသာတွေမကဘူးတခြားဘာသာတွေကလည်းอุบ้งสร้างเนี่ยဆိုတာမရှိဘူးလား။ရှိတယ်။ အဲ့တော့သူတို့ဥပုံနဲ့ကိုဥပုံနဲ့တချို့ကတော့မသိရင်တူတူပဲလို့ထင်နေတတ်တယ်။
อนิจจาราบายมาอุโบสถเจี้ยอนิจจาราบายကိုကြည့်ရတခါတည်းရကျတော့အတန်တူတော်လဲအဆမ်းမတူဘူးဆိုတာอนิจจาราบายကွာချမှုတွေအများကြီးရှိတတ်တယ်တခြားဘာသာဝင်တွေမှာလည်းဥပ္ပုဆောင်နေသူတို့မှာလည်းသူတို့ရည်ရွယ်ချက်တွေနဲ့ဥပ္ပုဆောင်သုံးနေဆိုတာရှိတယ်ပေါ့ဘုရားဘာသာဝင်သူတော်စင်တွေကတော့ဥပ္ပုဆောင်သုံးဖို့ဆိုပြီးတော့ ชื่อเส้นลายะเปียวมาเลยဆိုလို့ရှင်ลาซันชื่อลาซุชื่อลาบิลาก๋วยတို့ตะละมา4ตะเรนဆိုပြီးတော့ဥပ္ပုဆောင်နေရှိတာအဲ့ဒီตะละ4ตะเรนဥပ္ပုဆောင်ရောမြတ်မကဘူးပฏิสากระဥပ္ပုဆိုတာရှိတယ်အကျိုးနဲ့အပူဆောင်တာ ဆိုပါစို့ဥပုဘ္ဗေမရောက်ခင်တရက်ကကြုံပြီးတော့စောင့်နေဥပုဘ္ဗထွက်တရက်ကိုစောင့်နေဆိုအကျိုးအပူနဲ့တကွာဆိုတော့ဒါဇန်9ရက်ဒါဇန်10ရက်ဒါဇန်9ရက်3ရက်လာပြီနေ့မှာဆိုလို့ရှိရင်လာပြီအဖိတ်နေ့လာပြီနေ့လာပြီကျော်တရက်3ရက်ထို့တူပဲလာပြီကျော်10ရက်မှာလည်းပဲ3ရက်လာပြီနေ့မှာလည်း3ရက်ဆို တလားတလားမှာဆက်လျက်လောက်စောင့်နေဥပုတ်เนาะအဲ့ဒါလို့အကျိုးပုံနဲ့တကွာစောင့်တာပฏิสังကရဥပုတ်လို့ခေါ်တယ်ပေါ့ရှင်းသူတော်စင်တွေကအဲ့ဒါလို့ဥပုတ်ကိုစောင့်နေရှိကြတယ်မြန်မာနိုင်ငံမှာလည်းပဲရှင်းပိုင်းခေတ်ကာလတွေမှာဆိုလို့ရှင် ဝါဒင်္ဂလာ3လလုံးလုံးဥပုသ်ဆောင်တယ်ဆိုတာမျိုးနဲ့လုံးကြရှင်းသူတော်စင်တွေဝါဒင်း3လမှာနေ့စဉ်နဲ့အမြတီလာဆောင်တည်ပြီးတော့ဥပုသ်ဆောင်ရတယ်ပါတိဟာရိယပက္ခဥပုတ်တို့ပါတိဟာရိယဥပုတ်တို့ပฏิสากระဥပုတ်တို့ဒီလိုဥပုတ်ရက်တွေဟာ တမန်ရဲ့မြတာမကပဲနဲ့တိုးချဲ့ပြီးတော့ဥပုသ်သီလကိုစောင့်တည်ကြတယ်ဒါကရက်နဲ့ပတ်သက်ပြီးတော့ရှေ့ရဆောင်အနည်းဆုံးတော့တလ၄သတင်းဆိုတာဥပုသ်ဆောင်နေရှိကြတယ်ဥပုသ်ဆောင်တာဆိုတာဘုရုဇင်ပုဂ္ဂိုလ်တွေမှဥပုသ်ဆောင်တာမဟုတ်ဘူးမြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကတောတဗံဖြစ်တဲ့ဝိသကာကျောင်းမှာကြီးလို့လို့ တတဗံပုဂ္ဂိုလ်တွေကလည်းပဲဥပုသ်ဆောင်ဥပုတ်ကိစ္စကိုမျက်မျက်နှိုးနှိုးထားပြီးသတင်းနေဆိုရင်ဥပုသ်ဆောင်နေရှိကြတယ်နော်ကဲဒါဖြင့်ကောင်းပြီဥပုတ်ဆိုတာဘာကိုပြောတာလဲလို့ဥပုတ်ဆိုတဲ့စကားလုံးကမြန်မာစကားစစ်စစ်မဟုတ်ဘူးပါဠိစကားဥပောတ္ထဆိုတဲ့စကားလုံးကလာဥပောတ္ထဆိုတာ ပုတ်ခွဲလိုက်တော့ဥပနဲ့ဝတ္တထဥပဆိုတာကျင့်စဉ်တရက်နဲ့ပြည့်စုံပြီးတော့ဝတ္တထကျင့်သုံးနေထိုင်ခြင်းလို့ဒီလိုအဓိပ္ပာယ်ဆိုပါစို့18သီလစောင့်တည်ပြီးတော့နေတယ်ဆိုတာကျင့်စဉ်တစ်ခုအဓိဋ္ဌာန်ပြီးတော့နေတာပဲဒီဥပုသ်ဆောင်တဲ့အတွင်းမှာဒီအင်္ဂါ18နဲ့ အင်္ဂါ18မှာပါတဲ့အချက်လက်တွေကိုရှောင်ခြင်းမဲမလွန်ကျူးအောင်ထိမ့်သိမ်းစောင့်ရှောက်မဲဆိုတဲ့မုံမြတ်တဲ့စိတ်ထားနဲ့ဒီလိုစောင့်သုံးတာကိုချင်းတီလနဲ့ကျင့်သုံးနေထိုင်ခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်เนาะဒါကဥပောတ္ထဆိုတဲ့စကားလုံးကနေပြီးတော့မြတ်မမှုပြုလိုက်တဲ့အခါကျတော့ဥပုတ် ဥပုသ်ဆိုတဲ့စကားလုံးကိုမှောင်ရေးရမယ်ဆိုလို့ရှိရင်အခရာဥပါဆောင်တစ်ချောင်းငယ်နဲ့တကလေးနောက်ကတက်ပြီးတော့ရေးရဥပုသ်ဒါဥပုသ်ဆောင်မယ်ဥပုသ်ဆိုတာကိုချင်းတရားတွေနဲ့နေတာကိုချင်းတရားတွေကိုချင်းသီလတွေကိုဥပုသ်ကိုစောင့်နေဆိုတာအဲ့ဒီကိုချင်းသီလတွေကိုထိမ့်သိမ်းတာ မကျိုးမပေါက်မပြောက်မကြားရအောင်ထိမ့်သိမ်းစောင့်ရှောက်တာလို့ဒီလိုအဓိပ္ပာယ်ရတယ်။
ऐरो निग्रेगा मने खेंगेरेगा शिपादी लाओ खायो सौटी लाई जाने सौटी रे सुरा टी टाइम लाई ना मेरे सिकु ढोंढों छाबीरो तम्मठा नो ठीक ने ठीये मासोलोशे हरी एंगा शिपा टाइम हरी सिकंजे टाइम आ लाई ना मेरे कुकुकु सिकं छाबीरो कोनो नलों तो मार छोटी बीरो साउंसी रे तो वो अधिका अभी काय गाने वजी गाने कु ठेंग ठेंग साउंसी उठे तो वो वाबियलो डिलो लोग आ रहे होंगे सुरो काय कामु चुलो मु वजी गान चुलो मु सुरा तामा अभी निलाय लो शिन लोले गुने चुलो बीटा चाले ऐरे लोगों को गुने चुलो बीटा चाले गुम चुलो या आंगलो सुबीरो ထင်းထင်းဆောင်းဆောင်မှုတစ်ခုစီကံချပြီးတော့ထင်းထင်းဆောင်းဆောင်းပြီးတော့နေတာမျိုးဒီလိုဆုတ်တော့ဥပ္ပဆောင်သုံးကြီးရဲ့ရည်ရွယ်ချက်ကတော့လောဘတွေရောကြဖို့ဒေါသတွေရောကြဖို့မောဟတွေရောကြဖို့ဆိုလိုတာကအကုသိုလ်တွေရောနေသွားပြီးတော့ကုသိုလ်ဘက်ကတိုးပွားအောင်အကျင့်တရားတစ်ခုဒီနေ့ဒီရဲ့အချိန်ကတ်တာပြီးတော့ဆောင်းသုံးညာ အဲ့ဒီဆောင်းသုံးတဲ့ဥပုပ်ရဲ့အကျိုးကလည်းပဲအမတမ်းကြီးမားတယ်။မမကန်ကန်ဆောင်းသုံးလို့ရှိရင်ရရှိရတဲ့အကျိုးကအမတမ်းကြီးမားတယ်။တခြားဘာသာတွေမှာလည်းသူတို့နီးသူတို့ဟာနဲ့ဥပုပ်ဆိုတာဆောင်းညာတယ်။ဒါနဲ့ပတ်သက်ပြီးတော့ခေါင်းကြီးတို့ဥပုပ်လို့ဆိုလိုက်တာနဲ့တူတူပဲလို့ဒီလိုတော့မအောင်မိတ်နဲ့။ အဲ့တော့ဘုရားဘာသာဝင်သူတော်ရှင်တွေဟာအတိတ်ရဲ့ရှိရှိဥပုသ်ဆောင်မယ်ဆိုရင်ဘယ်လိုဆောင်ရမလဲအတိတ်ရဲ့ရှိသောဥပုသ်ဆောင်နေမြတ်စွာဘုရားကဝိသကာကျောင်းမှာကြီးတနေ့ကျတော့ကျောင်းလာပြီးတော့ဥပုသ်ဆောင်ဥပုသ်ဆောင်တဲ့နေ့ဝိသကာမြတ်စွာဘုရားကမေးတယ် ဒီကနေ့ဘာလို့ထားလဲလို့ပြီးတော့အရှင်ဘုရားကဒီနေ့ဥပုပ်နေမှုတပီးတော့ဥပုပ်ဆောင်ပါတယ်ကျောင်းလာတဲ့အခါမှာရှောက်ဥပုပ်နေမှုဥပုပ်ဆောင်ပါတယ်လို့ဆိုတော့မြတ်စွာဘုရားကဥပုပ်၃မျိုးရှိတဲ့အကြောင်းရှင်းပြတယ်အဲ့ဒီနေရာမှာအသင်္တရာဉ်ကျင်းကွဲပြားခြားနာသွားပြီဆိုတာသတိထားဖို့နော်ဥပုပ်ဆောင်ဥပုပ်ဆောင်ဆိုပေမဲ့လို့ နာမည်အားဖြင့်ဥပုသ်ဆောင်တယ်လို့ဆိုပေမဲ့လို့အနှစ်သာရဘိုင်းကွာခြားသွားလို့ရှိရင်အကျိုးပေးခြင်းဟာလည်းကွာခြားသွားနိုင်တယ်။ဒါကြောင့်မို့လို့မှန်ကန်တဲ့လီလန်းတဲ့အတိတ်ပဲရှိရှိဥပုသ်ဆောင်တတ်ဖို့ဟိုအရေးကြီးတယ်။မြန်မာလူမျိုးတွေဘုရားဘာသာဝင်တွေဟာဥပုနေဥပုသ်ဆောင်ရတယ်ဥပုသ်ဆောင်တယ်ဆိုတာလူတိုင်းလည်းကြားဦးတယ်ဆောင်းလည်းဆောင်ရ သို့သောဥပုသ်ဆောင်ခြင်းရဲ့အနှစ်သာရအဓိပ္ပာယ်ရှိရှိသိဖို့မတန်မှအရေးကြီးပါတယ်။ဘာဖြစ်လို့လဲဥပုသ်ဆောင်တာဘာသာရေးလုပ်ငန်းတစ်ခုလို့ဖြစ်ပြီးတော့။အဲ့တော့မြတ်စွာဘုရားကဝိသကာကိုဥပုသ်၃မျိုးအကြောင်းရှင်းပြတယ်။နံပါတ်၁ဥပုသ်ကနှွားချောင်းသားရဲ့စိတ်ထားနဲ့နှိုင်းယှဉ်ပြီးတော့ပြောရတဲ့ဥပုသ်ဆောင်ပြီးတဲ့။ အဲ့ဒါကတခုအဲ့ဒါကိုပါဠိလိုခောပါလကုဥပောဒထခောပါလကဥပောဒထခောပါလကဆိုတာနွားချောင်းသားဥပောဒထဆိုတာဥပုနွားချောင်းသားဥပုဆိုတာနွားချောင်းသားတွေစောင့်တဲ့ဥပုကိုပြောတာမဟုတ်ဘူးနွားချောင်းသားရဲ့စိတ်နေစိတ်ထားနဲ့နှိုင်းယှဉ်ပြီးတော့ပြောရတဲ့ဥပုမျိုးလို့ဒီလိုဆိုလို့လေ အဲ့တော့ဥပုသ်တဲ့တွေဟာဥပုသ်ဆောင်ပြီဆိုလို့ရှိရင်မှန်ကန်တဲ့စိတ်ထားရှိဖို့ကျင့်သုံးတဲ့အခါမှာနီးစနစ်ကျနာဖို့အမတန်မှအရေးကြီးတယ်ဆိုတော့ထင်ရှားတယ်။ဥပုသ်ဆောင်တဲ့လို့ဆိုပြီးတော့မှန်ကန်တဲ့ရည်ရွယ်ချက်တွေမပြည့်ဘူးအတိတ်ပဲမရှိဘူးဆိုလို့ရှိရင်ထိုဥပုသ်ဆောင်ခြင်းရဲ့အကျိုးဟာများစွာရမှာမဟုတ်ဘူး။ ဒါကြောင့်ဝိသကာကိုမြတ်စွာဘုရားရှင်းပြတဲ့နံပါတ်၁ဥပုပ်ကနှွားချောင်းသားရဲ့စိတ်ထားနဲ့နှိုင်းယှဉ်ပြီးတော့စောင့်
ไนเซียไปอุบงอยู่ดิอุบงส่งยืมอยู่ตะคุกแล้วตะคุกอ่ะนิกันทุปอดตาโลขอเลยนิกันทาสุราโบราณเล่าเด็ดๆเขากล่าวเรื่องว่าภาษาอีตะคุกบอกทีนี้ไอ้นี่แค่มาเจิมภาษาเว้นก็ขอเลยเจิมภาษาโลขอเลยโบราณยังสอนเล่าเด็ดๆว่าเราเจิมลูกไม่ขอหนิกันทาโลขอเลย ไอ้นิกันดาจะหันดีกันแล้วยังมุ่งพิวพิโรสร้างเนี่ยนิกันดาเรียกถ้าการกรรมว่าเรื่องสร้างเนี่ยอุโบมิโอเลยไอ้อุโบกุมยศสมญาแทบีโรฮอดันสิแล้วในตรีท้าเสียทีนี้ขึ้นมาเลยว่าชาวบ้านเรียกว่าเนี่ยอุโบอุโบดีสิจ้ะแล้วเด็กคือว่ารีวิวปอดท่ามีเนี่ยเด็กปกุฎีสร้างตรงเนี่ยอุโบ พอที่อุโบกันได้ที่เป็นสิ่งที่อุโบพิจารณาเอรอบาดายลงงานเด็กคู่ฮะสนิทใจนิลามะมังกันงานลูกดัมมะจูสิเบียร์ยาเวฟพิจิตรักมังกันเนี่ยนิลามเนี่ยจูซาอัตโตมะยายามะอามยินเดจูสิเดสุรา ต้องมองลูกเสียยิ้มมันเจ็ดได้พิชิตมาพิชิตอีกคำหนึ่งน้อยจงทำสิทธาเนี่ยนั่นเสียงบิดอบเจ้าอย่างเด็กอุโบสถ์มีสุดาเป็นลูกหาดองบุรุษบาดาวเวนแม่พิชิตบาบาดาวเวนแม่พิชิตทุกอาทิตย์บุรุษบาดาวเวนนี่ตรีนี่ข้ากล่าวมาสิบปีแล้วสาวที่บิดอบ จ้องกันพยายามตัวบีโร่อุโบสถ์เนี่ยเลยเอรินดูอุโบสถ์เนี่ยคำมันไม่ส่งเงินเงี้ยเลยอ่ะพารินเลิกท่าแต่ช่วยอุโบสถ์เดี๋ยวนี้สิทธาอุปยบละไม่ส่งเงินกับพารินเลิกด้วยอุโบสถ์เนี่ยส่วนนี้สนานายาเนี่ยบีโร่นอกจากมันเนี่ยอายุมันเด็กขึ้นมาสายอาวุโสเลยตีเลยเว้ยมันเองบุละวิกาลาโพสนา มาใช้อาวุธอะไรตีนี่หรอป้าเจ้าดงสิทำไมสามารถเจ้าได้ไอ้เราทำไมสามารถเจ้าได้ข้าจะรู้อุโบสถ์ตัวเมื่อสุรุษีเพื่อไว้ยายารีเช็ดผิวก้อนด้วยยายารีเช็ดผิวบีโร่ทำไมไม่สามารถเอาสมบีโร่ปูบีโร่สาบุจุดเด่นบีโร่เปลี่ยนเส้นเลยไม่รู้ละอะไรเปลี่ยนเส้น เอริลูจูดินเป็นเซมีก้อนด้วยยาริซาเราได้ยัดด้วยดีเลยทีนี้เราจะตาเห็นเนี่ยซาเร่เราอยากจะเราเวตาเห็นเนี่ยซาเร่พวกเราได้ยัดจะเราพายเห็นเช่นแบบนี้สูบีโร่ซาต้องกูสิกูบีโร่ซาเนี่ยอุโบมิโอริเลยสีดาเวตาเอ็มยาสวบยากะที่กันนี่พายเห็นเนี่ยซาเร่เนี่ยเป็นงาพายเห็นซาเมตเวกาพายเห็นซาเม สาธาวดีกูสีมันบีสิกูบีโรสาวเนี่ยอุโบมิโอรีเอริอุโบมิโอรีอะจูเตปีโรมาชิบูเรนัวจังดารีสิทธิ์บวรานเนี่ยตัวตูนีเลยสาธาวบอกมิโอเลมบีโรสาเสียเต้าเสียเลยมิโอดูเอบีโรสาวนี่เลยอุโบหะว่าอุโบตรงบาบาอุโมิโอดูเรนเราสุรุษินสาเสียเต้าเสียมิโอดูจริงดิเบสิสาสุระ สาเสียอายุมามาเชื่อชูตัวนี่เลยล้อว่าสิ่งที่เป็นเลยนะพี่น้องทีนี้ดีเห็นสาบีเราอุโบสถ์เนี่ยน้อยใจเราผู้เห็นสาเมผู้สาสาสาเมเนี่ยสาสาดีบอกมาสิมีอาชีพยาวปีเราสาวเนี่ยอุโบสถ์อุปมาเมนว่าเจ้าหน้าที่ฮะน้อยกว่าเจ้าปีเราแต่ในกองเนี่ยค่ะน้อยหรือมองปีเรา ฉันเนี่ยเทนว่าไปเชิงอุปยาอ่ะพี่อาบีเราดูบาริสิกูรู้สิอีที่กันนี่ดีน้อยอุปที่เสเชมาช่วยบีเราที่เนี่ยมาเยี่ยได้เด่นนับเพียงอาจารย์เราดูเสเชพี่เอาอย่างไหมที่เสเชมาหูเราเราจะเสเชแต่เนี่ยพี่เอาบีเราเป็นเนี่ยมาเยี่ยได้ไหมส่วนสิมันจะดีมันชาจังหวะอีน้อยเจ้าหน้าที่ฮะ ที่กันนี่ดีเนี่ยมาจุน้อยเจ้าเนี่ยนับเชิงอาหูเนี่ยมาเจ้าเมื่อสุดเลยสิกูเนี่ย
neither lube, Ubo de Haneve, Digane, Dihene, Sare, Nepsing, Ajara, Hohen Cheme, Ho Sasa, Samas of Euro, Sai Tauda, Long Bam Biro, Sai Tauda, the Dredo Biro, sounded Ubo Muha. Najang Nasi, the Borane, do need the Drejam, Yas of Yaga, Edago. ก็ปาละกุพอแต่ถ้าเนี่ยน้อยจองได้สิทธิ์เนี่ยไหนสิ่งนี้ด้วยเปล่าไม่อุโบสถ์นี้มีอยู่หรอกเขาเนี่ยไอ้ที่อุโบสถ์นี้มีอยู่ฮะล้อมันเนี่ยเชิงยามยากงานมูล้อมันสิ่งที่ที่ไหนนามโหดีด้วยจองยศสัมยาละนามมหาพลอเนี่ยจูมยามยามมาชิวเนี่ยนามมหานิทันโตยาสวาโตอันนี้ที่ยามมาโหดูดูเปล่า เออมันมันกามุโบเอริสิทธิ์ทำอยู่เลยอุโบมาสอนเนี่ยมุโบแล้วเด็กคือนิการดาริสาวนาโรดาโรโบราบาดานเนี่ยมาใช่มุนิการดาสุดเลยปกุริกาอุโบนี่มาสอนยินตุรุเดการะกมารีอุปยอเรดปาปยอรุสอดีใครเนี่ยตุรุยูใครเนี่ยตีลาบาโรสุนุเช ยามยันนามายูสนาเตียเยหูเบกัตตัตวารีมัตตาภูลุอดิฐานไลต์ตองเบกันเลยเป็นยูสนาเตียเยหูเบกัตตัตวารีมัตตาภูอนาวเบกันเลยยูสนาเตียเยหูเบกัตตัตวารีมัตตาภูยาวเบกันเลยเป็นยูสนาเตียเยหูเบกัตตัตวารีมัตตาภูยูสนาเตียสัตเตยูสนาเตเมชิมัยสันเตเมชินียูสนาเตียสัตอลงวีรมอลา ไอ้ดอกดีด้วยกันตัดดวารีกูรอดตั้งไปสวยที่เบญจาเนี่ยเข้ากันตัวอุโบกัสสามองสามนี่กันเนมีเนกันตัดไปรอดสามตัวยูสนาเตียอับเจเมกะเตสิตัดดวารีกูมาสามูปานาดีปานาเทนเทนสามสามเมื่อเชื่อไปกันยูสนาเตียหูเบะตั้งไปกันยูสนาเตียหูเบะนับไปกันยูสนาเตียหูเบะ เมียวเพ่งกันยูสนาเดียเย่หูเป้มาชีเดตัดวารีกูมาตับบาวูลูกโอ้ปานาดีปานาเวรมันดิตัวบ่มาตับเช่นยังเซมูมันเล่าบาวูช่องเจม้าเมลูสุดเลยอุโบเอริอุโบกันเราดูบาวาร์เลยอุโบเพ่เนาะไปดูเรื่องสุโลชินตัดวาตาเจ้าหูวิจิตรอมดูว่าตัวตัดเนี่ยมั้ง เออตัวนั้นก็เล่นลามีได้เลยตัวนั้นเลยอะไรสุดที่เป็นกันยากเลยปีเราอุโบงนี่มาบาสุขัยนี่เราสุดเลยข้าจ้าง่าฮะประตูนี่มาปัตเตฟูประตูหามาหกฟูแต่ชาลูฮาเลงงานนี่มาใช้มูง่ายง่ายฮะง่ายสวยงามหกฟูลูกนกันนี่สวยวิโรสาวดีอะไรเด็กอุโบงสาวดีอะไร นาหังกวาสนิกัตติสิกิสนาตัตติปาลีโลจานาสัมมะกวาสนิกิสนาตัตติเดี๋ยวเวลาเรางาฮาปดุเยมะเจ้าญาสัยามะลุญโยมโหภูแต่ชาลูเดียวหาเลยงาเยเจ้าญาสัยามะลุญโยมโหภูงาอมิวเลมโหภูบามะมะโดวุสุเร ที่อดีตท่านเจ้าก็สวดเลยอะไรอุโบสถ์เนี่ยนี่ท่านนี่กันอะไรสอนเนี่ยไอ้เราตุลุสอนเนี่ยฮะนั่นเชื่อสิเลยยูสนาเตียเยหูเบกัตตัตวารีกุมตาภูรุสุโรแต่ชุดตัตวารีกุโรตักขึ้นสิเลยสุโรตนายามเอตัตวากะสิเลยมตนายามเอตัตวาสิเลยอ๋อตัลุยาเรตัตวาสิเลยตัลุมยาวุสุเรตัตวาสิเลยสุโร แต่ชุดตัดวารีพอมามิดากรุณาทาบีแต่ชุดตัดวารีพอมามิดากรุณามาท้ายามไม่เอาไปอู้ละชาวที่ด้วยจ้องตุลุฮะตัดวาชุบพอมามิดากรุณาทาเรตัดวาชุบพอมามิดากรุณามาท้าวุลุสุกเรกะมันมีอันมาดาเรมิดาเสกเนสาวเนกุดูพิเนียนมันมีอันมาดาเรเสกทันเนสาวเนพิเนียนยาสวาบยากะจูมชีมูเรเอเดนดูสาวเน นอกจากว่างาบดูมางาฮาบดูเยสุญโยมะมโหภู
ငါဘာလို့မှအကြောင်းညာဆိုင်ရမယ်ပုဂ္ဂိုလ်မဟုတ်ဘူးလို့ဆိုခိုင်းတယ်။တခြားလူတယောက်ဟာလည်းငါနဲ့ဘာမှမသက်ဆိုင်ဘူး။ငါရဲ့ဆွေမျိုးမဟုတ်ဘူး။ပစ္စည်းဥစ္စာတွေလည်းငါဟာမဟုတ်ဘူးလို့ကြေညာခိုင်းတယ်။အဲ့ဒီလိုကြေညာပြီးနောက်တည့်ရကြတယ်။သူမိသားစုတွေအားလုံးကလည်းပဲငါဒီဘယ်သူနဲ့မှမပတ်သက်ဘူးလို့ပဇက်ကသာဆိုတာသူ့အမေကအမေပဲအဖေကအဖေပဲ။ ตาตมิก็ตาตมิเว้ไม่ผิดหูล่ะมีบ่าတွေก็แล้วเว้ด่างาโรต้าเว้ดิโลเว้ไม่ติดหูล่ะเอ้อน่ะกูอะตินเล่งค้านหย่าหยอดเด้เนี่ยสอดจ้ะมุตาวาระก็ช่างย้ําแม้อสามุตาวาระสุค้านน่ะเนี่ยดูนี่เด้งาหาบดุเนี่ยมาไม่ปัดแต่ผู้บดุเยซุยมิ้วมาไม่หอบผู้สุรา ไล่นาจนตะမျိုးဖြစ်နေတယ်တဲ့မူတာဝါဒဆိုခိုင်းရရောက်တယ်နောက်တည့်ရဲ့ဥပုပ်ကထွက်တဲ့အခါကျတော့အိမ်မှာသူရှိတဲ့ပစ္စည်းတွေခုနကတုန်းကတော့ဂျင်ညာထားတယ်ငါနဲ့ဆိုင်တဲ့ပစ္စည်းမရှိဘူးလို့ငါဟာမဟုတ်ဘူးလို့ဂျင်ညာထားပြီမဲ့လို့မပြောမပြုတ်နဲ့အဲ့ဒီဂျင်ညာထားတဲ့ပစ္စည်းတွေကိုသူကယူသုံးတယ်ဒါသူပစ္စည်းကိုအရမှာဟုတ်ကဲ့ အဲ့ဒါလို့ယူသုံးတယ်ဆိုလို့ရှိရင်ဘာဖြစ်တော့အရိဏဒါနမဖြစ်ဘူးလားဖြစ်ပါဘူးသူဂျင်ညာထားတာငါမဟုတ်ဘူးလို့သူကဂျင်ညာထားတာအဲ့တော့ဂျင်ညာထားတဲ့ပစ္စည်းကိုသူကနောက်တည့်ရမှာဘယ်သူမှမပြောဘဲနဲ့ယူပြီးတော့သုံးလို့ရှိရင်အရိဏဒါနဖြစ်တယ်တဲ့ဟောလိန်နာမှုမူတာဝါဒါလည်းဖြစ်တယ်မပေးတဲ့ပစ္စည်းကိုသုံးတာဖြစ်တော့ကြောင့်အရိဏဒါနလည်းဖြစ်တယ် ဒါတွေကရှောင်ကျင်ရမယ်အစားဒီအတိုင်းကျွလုံမိရတာဖြစ်နေသည့်အတွက်ကြောင့်နိခန္ဓာတွေစောင့်တဲ့ဥပုဘ္ဟာရည်စရာလက်ကောင်းတဲ့အကျိုးလည်းမရှိဘူးလို့ပြန်ဆောင်ရတာဒီလိုဟောတယ်နော်အဲ့တော့လောကမှာဘာသာတရားတွေကဒီလိုပဲဥပုဘ္ဟာအမျိုးမျိုးစောင့်ကြအမျိုးမျိုးစောင့်ကြ ဥပုနေတမတ်ပုံညာလည်းတူနဲ့တူမတူဥပုဆောင်တာချင်းလည်းမတူဘုရားမြတ်စွာရဲ့အရိယဥပောတ္ထလို့ခေါ်တဲ့သူတော်စင်လေးဆောင်သုံးတဲ့ဥပုကတော့အဲ့ဒါမျိုးမဟုတ်ဘူးတဲ့ဘယ်လိုဟာတော့ဆိုရင်ညစ်နွမ်းနေတဲ့စိတ်ကိုဖြူစင်အောင်ကြိုးစားမှုပဲဥပုဆောင်ရင်ညစ်နွမ်းနေတဲ့စိတ်တွေကိုဖြူစင်အောင်ကြိုးစားပေးဖို့လိုအပ်တယ် ဖြူစင်အောင်ကြိုးစားအဲ့တော့အရိယဥပောတ္ထဆိုတဲ့နေရာမှာစိတ်ကိုဖြူစင်အောင်လုပ်ရစိတ်ကိုဖြူစင်အောင်လုပ်ရရှစ်ပါးသီလစောင့်တည်လိုက်တယ်ပါဏာတိပါတာဝေရမဏိသိက္ခာပဒံသမာဓိယရှစ်ပါးသီလစောင့်တည်အဲ့ဒီမှာဥပုသင်ကဘယ်လိုနှလုံးသွင်းရမလဲလို့ဆိုလို့ရှိရင် ပါဏာတိပါတာဝေရမဏိသိက္ခာပဒံသမာဓိယသူ့အသက်ကိုတတ်ချင်းမှရှောင်ကျင်ပါတယ်ဆိုတဲ့နေရာမှာသူနှလုံးသွင်းရမှာကဘာလို့ဆိုရင်အေလောကမှာရှိတဲ့သူတော်စင်တွေယဟန္တာပုဂ္ဂိုလ်တွေဆိုတာသူတစ်ပါးအသက်ကိုတတ်ချင်းမှလုံးဝရှောင်ကြတယ်ရှောင်ယုံနေမကဘူးတတ်တော်တွေကိုရိုက်ပုတ်ညင်းစဲချောင်းဖြစ်တဲ့ ထုတ်ထားစားတဲ့လက်နဲ့တောင်မထားဘူးပါဏာတိပါဒအမှုကိုရှက်ကြတယ်တဲ့တတ္တဝါတွေပုံမှန်နဲ့တနာတယ်ကရုဏာထားတယ်မေတ္တာထားတယ်ဟောယန္တာပုဂ္ဂိုလ်ရဲ့စိတ်ထားအဲ့လိုရှိတယ်နော်ဥပုသေတယောက်ကလည်းပါဏာတိပါဒဝေရမဏိသိက္ခာပဒံသမာရိယမိလို့စောင့်တည်လိုက်လို့ရှိရင်ယန္တာရဲ့ပုဂ္ဂိုလ်ရဲ့စိတ်ထားမျိုးထားတာပဲဒါတူတူပဲ ญาณน่ะปกติถ้าได้สิทธิ์ธรรมမျိုးဒီကနေ့ငါထားရပြီလို့သူစိတ်ထဲမှာจินတ်မှုဝန်တာမှုจินนูမှုတွေဖြစ်တယ်အဲ့ဒါလို့ဖြစ်အောင်နှလုံးသွင်းရမယ်လို့ပြောတယ်เนาะဒါဘယ်လောက်အထိပ္ပယ်ရှိတော့သူတော်စင်တွေဟာသူများတဲ့ကိုမတတ်ဘူးဒီကနေ့ငါသူတော်စင်တွေလှုပ်တဲ့အတိုင်းငါလိုက်ပြီးတော့ကျင့်သုံးမယ်သူများတဲ့ကိုမတတ်ဘူးဟုတ် အဋ္ဌိနာဒါနာဝေရမဏိသိက္ခာပဒံသမာဓိယာမိသူတော်ဘာမပေးတဲ့ပစ္စည်းကို
ไปเสียไม่ไปได้ปิสิโกนี่မျိုးမျိုးเนี่ยย้ายอยู่ชินสรว่าก็ไม่รู้ผู้ช่างเจนเนี่ยเอ้ดอกมาชื่อเลยยันดาลูกขอได้ตรอเซนปกกฎุปกกฎุเนี่ยได้หาเลยเว้ยตัวเนี่ยปิสิโกไปร้องมาอยู่เลยไม่ใช่จ้ะโอ้เด้เอริปกกฎุเนี่ยอัจฉริยะโหดีกะนี้งาไล่ด่าพี่แล้วจินตงยะเลยโหใส่แท้มาอาตะเตยอผิดจินนูล่ะเลยวันตา ตัวเราก็เนี่ยจิ่งโหอึดอยู่พี่แล้วจิ่งตรงเนี่ยเลยสรุปดีอัจฉริยะตัวเราก็ผิดอ่ะสรุปกูก็เลยไม่ดีอัจฉริยะถ้าว่าเราไม่จิ่งไหนเราไม่ดีกันนี้ตัวเนี่ยจิ่งเลยอะไรสรุปยันดาเนี่ยจิ่งเนี่ยอเส้นမျိုးโหดุๆด้วยจิ่งอ่ะพี่รู้สรุปวันตาเสียไม่กล้ามูลเลยเอริรู้สึกถ้ามีโหเนี่ยตุ้ยพี่แล้วอุบัติสรุปอ่ะมั้ย ထို့တူပဲအပြံမစရိယာဝေရမဏိတိတ်္ခဗရန္တမာရိယယဟနာပုဂ္ဂိုလ်ဟာမမြတ်သောမေထုံအကျင့်ဆိုတာကိုရသက်ပံရှောင်ကျင်ကြတယ်ထို့ယဟနာပုဂ္ဂိုလ်ရှောင်ကျင်တယ်လို့ငါကလည်းပဲဒီကနေ့ဒီရက်မှာရှောင်ကျင်လိုက်ရပေသည်ဟောစိတ်ထဲမှာဝမ်းသာတယ်စိတ်နဲ့ယဟနာပုဂ္ဂိုလ်ကိုအတုလိုက်ပြီးတော့ကျင့်သုံးတယ် ထို့တူပဲသူရမေရယမေဇပမာဒဌာနဝေရမဏိသိက္ခာပရံသမာရိယာမိယဟန္တာပုဂ္ဂိုလ်တွေကိုအတူယူပြီးတော့ကျင့်သုံးရတယ်လို့စိတ်ထဲမှာအာရဝန္တာဖြစ်ရစိတ်ထဲမှာကြည်နူးထို့တူပဲသူရမေရယမေဇပမာဒဌာနဝေရမဏိသိက္ခာပရံသမာရိယာမိဆိုပြီးတော့စောင့်တည်လိုက်ယဟန္တာအရှင်မြတ်များဒီဘယ်တော့မှမူရစေဝါ၃ဆွဲတာမျိုးမရှိဘူးတဲ့ငါလည်းပဲဒီကနေ့ယဟန္တာပုဂ္ဂိုလ်တွေကျင့်တဲ့အကျင့်မျိုးကိုလိုက်နာပ
ตัวเนี่ยอาภิญโกกูเม็ดติบิ๊ดเอริโดส่งตรงมาเมเรติอุโบสถเนี่ยค่ะนอกแต่คาวิกาลาโพสนาเวรามณีไตขะวรันตมารียามิโซไลได้คาอ๋อยะหันดาอศีญญะมะหานันเนตะเฉิงดาพุ่มเมต้องส่งน้องมูจาเรมนต์ล้วยได้เฉิงมาแล้วบ่พุ่มเมวุญะนี่ซาแล้วบ่เฉิงพุ่มเมวุญะซาแล้วบ่พุ่มเมวุ นั่นแหละไปตะเฉิงน่ะพ้มมิรหมู่จ๋าเลยงาแล้วเวทีนี้ยันน่ะปกปู่ฤาอัจฉิโกไล่ปิ๊ดจินตรงยะเดใส่แท้มาวันตาเออพระพุทธบาตาก็ญาณีไม่ทราบรู้เลยสรุปว่าตะแต่อนักขันธ์น่ะไม่หอบรู้เนาะตะแต่อนักขันธ์น่ะไม่หอบรู้ตะแก่ตูรสินปกปู่ฤาญาสาโหช่องญาบาเพิ่นรู้ญาสาโหช่องตะเลลูกสรุปว่าอธิเฟยกัน ญาสาซ้าเจนอาภิญลูกတွေมาอสาวะลาได้คําอิจฉินไทม์ไม่หมู่นี่ปู่พี่တော့ไม่มีอูล่ะมีครับมีครับญาเลยตันโพชื่อเนี่ยญาอาคามาไผลิ้ๆเนี่ยไอ้พวกเวจูซาတော့มาบ่ครับเอ้ตูรสินตูรเมียๆก็ญาอาคาติตันโพชื่อเลยอยู่ซะจ้ะถ้าเจ้าหมดลูกไอ้อเนเน่อ่องเลย ญาสาโหไม่ซ้าเว้เนี่ยมันนั่นเนี่ยซ้าเว้ซ้าเลยนอกตะคู่ว่าญาสาซ้าเว้ญาสาซ้าเว้ญาณีซ้าซ้าเว้ဆိုလို့ရှင်ဝေယဝိဇ္ဇတွေရောမလောက်ရဘူးလားဆယ်ရမယ်ပြုတ်ရမယ်တမဲပွဲပြင်ရမယ်ဆင်ရမယ်ဆိုတဲ့ဝေယဝိဇ္ဇဒီမချက်ပါဘူးဆိုင်သွားမယ်ဆိုလဲသွားရသေးတာပဲဟုတ်ကဲ့လားစားပြီးပြီဆိုတာနဲ့ဘိုင်လေးသွားပြီလေ ไผเล้ตัวเองไอ้พวกเวสิ้นซาတော့มาเว้ยตําโพชิပြီးတော့တိတ်ဆိတ်ငြိမ်သက်တဲ့ညချမ်းလေးကိုအချိန်ဖြုံးပစ်ဖို့ပဲရှိတယ်တဲ့ကာမဂုံအာယုစိတ်တွေလောဘတွေနဲ့ဟောအိတ်လိုက်ကြပြီသူတို့စင်သူတို့မျက်တွေကတော့အဲ့ဒါလို့မဟုတ်ဘူးသူတို့ပြောတာနတ္တဝတုပိတုံဟောတိရတ္တိနက္ခတ္တမာတိနေ ญาติคามาสรว่าก้าวเหงหมอจิไล่เลยสิอมตะมาจินดูเสียก้าวเลยก้าวเหงมาละรุนักขัตตุ
เจตายาฤทธิ์ไม่ได้หูล่ะไม่ได้ครับเนี่ยคําว่าจิไม่สรุษิญณีจีก็ล้วยหลุตะชาไม่เห็นหูญาติมาจ้ะเนาะอนนลับไปได้นักขัตติหูนาก็วนๆเล่ๆดีนาก็วนๆเล่ๆเนี่ยอนนลับได้ญาอคาหูลูกฤาไอ้ปี่รอเผ็ดจ่อปลายจ้ะเลยเมถ่าไล่จ้ะญาเยอหล่าหูลูกฤาไม่ได้จ้ะหูเด้เนาะอะเหมียวสุว่าลูกฤาไม่ได้จ้ะ นัตตาวะตุปิตังโหติรัตติณขัตตามาลินิญาสุราเด้นักขปันนี่เนี่ยสั้นเนี่ยจะอลนละเนี่ยญาอคาสุราไอ้พ่อมโหผู้เด้ปฏิสัคคิตุเมเวตาญาสุราก็เยกุกุกูทิ้งๆซ้อๆพี่รออกุตุเตียะฤเกอองกิเลสตาเตียะฤก็ล่มหยอดอง จู้ซ้าผู้ก้าวเนี่ยเฉิ่มขึ้นไปเลยบาเปิ้ลเหล่าโดนสรุปญาสรุปญาติอุรุวะแลเอชันเนี่ยณีโหลไม่ปูเอี้ยเลยณีคามาโดลูตันณีงัตตันณีสุญญันณีราไม่ใช่ญาอคาสรุปตึกไส้เตหอกล่ะตึกไส้ใหญ่ตัดพี่รอเอชันพี่ตําโพชื่อได้เฉิ่มนี้ตะคู่ไอ้พี่รอဖြတ်จ่อเป็ดไล่ตาเนี่ยอสาซ้าถ่าเลย ဒါကြောင့်မို့လို့ညကိုမဆားရဘူးဆိုတော့ဝိကာရဘောဇနာဆိုတံဘိုးရှိတဲ့ညရဲ့တံဘိုးရှိအောင်နေနိုင်အောင်လို့ရှိပဲတဲ့ကိစ္စတစ်ခုပဲเนาะအေးဒါကြောင့်မို့လို့ဩယဟန္တာပုဂ္ဂိုလ်ရဲ့ညအခါမှာသုံးဆောင်ခြင်းမရှိကြဘူးမွန်တွဲတဲ့အချိန်မှာသုံးဆောင်ခြင်းမရှိကြဘူးမာလည်းပဲဒီကနေ့ယဟန္တာပုဂ္ဂိုလ်ရဲ့အကျင့်တိုင်းလိုက်နာခြင်းသောအဘိဓိဆိတ်ထဲမှာဝန္တာချီလူပြီးစောင့် นิสสาဆိုတာကိုကိုယ်တိုင်ကတယ်သူများကိုကပြတယ်သူများကတာကိုကြည့်တယ်ဒါတွေကစဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်တသက်ပျော်ဖို့ပဲမဟုတ်လားကိုယ်ကကပြတာလည်းပဲကိုယ်ကတာကိုသူများတွေသဘောကျစေခြင်းနဲ့သူများကတာကိုကြည့်ပြီးတော့လဲကိုယ်ကသဘောကျခြင်းနဲ့ဟောဘာတွေဖြစ်တာတော့လောဘတွေပဲဖြစ်တာ เนาะกีตาဆိုလို့ရှင်ねကိုယ်ကတာတာရရနဲ့အတန်လေးနဲ့တခြင်းဆိုပြတယ်သို့မဟုတ်သူများဆိုထားတဲ့တခြင်းကိုနားထောင်တယ်ဒါလည်းပဲအာယုံရတာကိုခံစားတဲ့လောဘတွေပဲဖြစ်တာပဲเนาะဝါဒိတကိုယ်တိုင်တီးတယ်ဒုရိယတွေကိုယ်တိုင်တီးတယ်သို့မဟုတ်သူများတီးတာကိုနားထောင် นิสสากีตาวาริตาวิตุกะทัตตนาเตยธรรมရဲ့စัจจင်ပဲသာသနာတော်ရဲ့စัจจင်ပဲသာသနာတော်ရဲ့စัจจင်ပဲဆိုတာဘာလို့ဆိုရင်မြတ်စွာဘုရားကအကုသိုလ်ဆိုတာမဖြစ်စေနဲ့ကုသိုလ်ကိုဖြစ်အောင်လုပ်ဆိုတော့အကုသိုလ်မဖြစ်စေနဲ့ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမနဲ့မဆန့်ကျင်ဘူးလားအဲ့ဒါကြောင့်မို့လို့ဝိตุกะทัตตนาလို့ပြောတာเนาะ တချို့ကပွဲကြိုက်တဲ့လူကပြောသေးတယ်ကြည့်တိုင်းဘာဝနာမကြည့်တတ်ကတဏှာဆိုပြီးတော့နေသူတို့ဘာဝနာဖြစ်အောင်ကြည့်တယ်လို့ဒီလိုချမ်းခံပြီးတော့ပြောတဲ့လူကရှိသေးတယ်เนาะသို့တော်ကြည့်တယ်ဆိုရင်ဘယ်လိုစိတ်ဖြစ်တယ်ဆိုတာကိုယ့်ကိုယ်အသိဆုံးပဲအဲ့ဒါတွေကိုမကြည့်ဘူးတဲ့လူရဲ့စိတ်ကိုတွေးဝေမိန်မောစေတတ်တဲ့အရာတွေကိုကြည့်ရှုခြင်းနားထောင်ခြင်း ဒါတွေကနေရှောင်ကျင်လိုက်တယ်ဆိုတော့ဩယဟန္တာပုဂ္ဂိုလ်တွေရှောင်ကျင်တဲ့အတိုင်ငါလည်းပဲဒီကနေ့တန်ဖိုးရှိတဲ့အချိန်ကိုတန်ဖိုးရှိရှိကောင်းတဲ့အရာတွေနဲ့အချိန်ကုန်ဖို့ကြိုးစားရတယ်လို့စိတ်ထဲမှာဟောတယ်လို့တွေ့တော်ဆင်ကျင်ရမယ်နောက်တစ်ခုကမာလာခဏဝိလိပနဓာရဏမန္တနဝိဘူတနထာနာကြည်ပန်းပန်းနေဆိုတာ ကိုကိုကိုအလှဆက်တာသို့မဟုတ်သူများမြင်လို့ရှင်လေကိုကိုတတ်မဲ့အောင်လုပ်တာကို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 လည်းတတ်မဲ့စေတယ်သူတစ်ပါးကိုလည်းကိုကိုကိုလည်းတတ်မဲ့အောင်လုပ်တယ်သူတစ်ပါးကိုလည်းတတ်မဲ့စေတယ်နန္တာရီလိမ့်ကြံလိုက်သည့်အတွက်ကြောင့်ကိုကိုကိုကလည်းအနံ့ပေါ်မှာကြိုက်တယ်သူများကအနံ့ရရင်လည်းပဲလောဘဖြစ်စေတယ် မိကတ်တို့ပေါင်တာတို့လိမ့်တဲ့အခါမှာလည်းကိုကိုကိုတာယာပြီးတော့လောဘဖြစ်စေတယ်သူတစ်ပါးကမြင်ရင်လည်းလောဘဖြစ်စေတယ်ဆိုတော့
जी डारी ले अगुदु फिसी रे यारे जी बे मोना ना मान्दे से माँ मैं शाउनाई में मेरे वो साउने ने माँ डारी वो फैशन आप जलाई दे सुरे दे बने माला गाना उइले बना डारना मंदना उइबुदना ठाना वीरमनी सोपिरो ओ यहाँ ना बोगुरिया यादें पे मिमी को लाओ बाओ डांसा सेना मलवु दुरवारी डमे ओमलवु ปุ๊กมันได้กุกกุกุตั้นตันเปญญะกะลีหนีราเวสิเดตะเมนลุถาမျိုးမလုတ်ဘူးလူဆိုတာตั้นตันเปญญะတော့หนีရတာပေါ့ရေမိုးချိုးပြီးတော့ตั้นตันเปญญะหนีရမယ်ตั้นตันเปญญะหนีထားတဲ့ปูตွားပြီးဆိုလို့ရှင်တက်မဲ့အောင်လုတ်ထားတယ်ဟုတ်ကဲ့ตั้นตันเปญญะหนีอยู่อนันต์အတွက်ပြောင်းอยู่လုတ်ထားဒါတော့လုတ်တဲ့နဲ့ကိစ္စတစ်ခု ဘာဖြစ်လို့ရုံးဆိုလို့ရှင်လူရဲ့ခန္ဓာကိုယ်ကမတင့်တယ်ယွန်းစပွဲဖြစ်တဲ့အရာဖြစ်တယ်အဲ့ဒီမတင့်မတဲ့ယွန်းစပွဲဖြစ်တဲ့အရာကိုပျောက်ယုံမြရေမိုးချိုးတယ်ဒီလိုလုပ်တယ်တန်တန်ပြန်ပြန်နေတယ်ဒါကရိုးရလုပ်တယ်အဲ့ဒီတန်ပြန်မှုတွေပို့ပြီးတော့လှအောင်ပြင်လာတော့ကြတော့ဟောလောဘပါလာပြီပေါ့ လောဘပါလာပြီသဝိရာဂလို့ခေါ်တဲ့အရေပေါ်မှာတတ်မဲ့တဲ့စိတ်တွေအစင်းတရံပေါ်မှာတတ်မဲ့တဲ့စိတ်တွေအလှပြင်းတဲ့ပေါ်မှာတတ်မဲ့တဲ့စိတ်တွေအဲ့ဒီစိတ်တွေနဲ့လှုပ်တာဖြစ်တော့လောဘတွေတိုးပွားပြီးတော့မလာဘူးလားမလာပါဘူးမိမိကိုယ်တိုင်လည်းလောဘတွေတိုးပွားလာတယ်သူတစ်ပါးကိုလည်းပဲလောဘတွေတိုးပွားစေတယ်ဆိုတော့ကုသိုလ်တွေတိုးတာလားအကုသိုလ်တွေတိုးတာလား အာဂုတုတိုးတဲ့အလုပ်ဆိုလို့ရှင်မကောင်းတဲ့အလုပ်လို့ဒီလိုတတ်မှာရတယ်။ဒါကြောင့်မို့ဥပုသ်ဆောင်တဲ့နေ့မှာအဲ့ဒီလိုမဖြစ်ရအောင်လို့ထိသိမ်းဆောင်ရှောက်တယ်။ယဟန္တာပုဂ္ဂိုလ်တွေဟာအခုကဲတော့ကိုယ့်ကိုယ်အလှပြင်းခြင်းဆိုတာမျိုးတွေကိုလုပ်တော်မူကြဘူး။ငါလည်းပဲဒီကနေ့ယဟန္တာပုဂ္ဂိုလ်တွေလို့လိုက်နာကျင့်သုံးရပေမယ့်လို့စိတ်ထဲမှာဝမ်းမြောက်ကြည်လို့မှုနဲ့နေရမယ
Mahadeena, Mahadeena. Kanaji jere niya jiribu. Kanaji jere niya. Usa deena sa. Natang doade mien biro. Kengkan jire niya jire. Mien jire ma eita miu. Mahadeena sa. Evadan tuchare niya jire ma eita miu. Daga zengkan biro eite. Eyare uji nyum biro piora no. Zengkan biro eite eyare ma ma eibu de. เอ่อမျိုးကိုမတော့မဲ့ညံတော့နေရာမြတ်တော့နေရာလို့ဆိုတော့ကိန်းခန်းကြီးတဲ့ဟာတွေမလုပ်ဖဲနဲ့စင်ပယ်လိုက်ပေါ့ရိုးရိုးကလေးရိုးရိုးကလေးအိတ်ဖို့အိတ်ဆက်တဲ့နေရာလေးလို့အဲ့တော့ရိုးရိုးလေးအိတ်တယ်ဆိုတာတတုံတတ္တာအိတ်ဖို့မပြင်းသင့်ဘူးလို့ဒီလိုပြောတာမဟုတ်ဘူးတချို့ကအိတ်ရာကိုတည်တည်ချာချာခန်းနာအောင်ပြင်ပြီးတော့ထားတာရှိသေးတယ်လေတည်တည်ချာချာကိုခန်းခန်းနာနာဆိုဖာကြီးတွေန
miro, kanga nanaji, eme dam yen biro. Take minzu yazari, the deed, the cheat, the tea, the jewelry, donate, a domurine, don biro. King kanji and niyamu, manevavu. You live in Nivamelu, or Oza dena, madena. Yana Boguri had the dungeon no yard. Chile, yes, of yard again, Guramia. Mena Boaroma, Erlu, King can see that. Emedam Yene, Niari, Yande Niari, Gaune Niari, Manila Vimelu. Daughter Biro, Diagene, Kajaro, Tempe, oh, did I tie na Mona? Asia, she let the bay out, my very divine. Payabsha don't mure and card on my jibana, though the yazo red. Bonaga look like them, yes, she's so good. Chan can be your tiny. Yet can live or tie, yet can live a long era. Eddie, yet can live. We are the Casola Yisuro, yet can live or tie lay in, yes, sing sing live, madame A. Eddie Boma, Dimian Quit time video, yes, of the eye, a long one. The other my shoe, you had to do yaw to yaw daughter. And our king can jeer in the Yadima Mahoku. Ellen, you lean it. Ginger Joko, Nidwane, and Nay Time Yoha, Yana Boguri,
จิตตรงเนี่ยญาณမျိုးဖြစ်တယ်ဒါကြောင့်ဘာလဲပဲဒီကနေ့အရဟံဘုဂ္ဂိုလ်ကြီးจิตตรงတယ်လို့လိုက်တာจิตตรงရပြီလို့စိတ်ထဲမှာဝမ်းသာကြည်လုံးမှုဖြစ်ရမယ်လို့ဒီလိုဆိုတာเนาะအဲ့ဒါလို့ရှင်းပါသေးလားဟိုတစ်ခုစီတစ်ခုစီစောင့်တည်ပြီးတော့จิตตรงခြင်းစိတ်ထဲကဒီအတွေးလေးတွေเนี่ยမှန်ကန်တဲ့အမြင်ကလေးတွေเนี่ยစောင့်သုံးတဲ့ဥပုဘာအလွန်အကျိုးကျေးဇူးများတဲ့ဥပုဘာလို့ဒီလိ
de bogo de yau ha. Say ye, and ye jiri, mepse on. Who goes on a lot of cheap? A digara say, and ye jiri, mepse on, low tar, so we met. Kayaga moon, and was he gonna move, but you long, tain the entire addy. A digara been say go, but tain the moon. Era yamalo, say go, tain night on. Who goes on that bogo up? Ha, I am then the yamale. Ha, I am then the yamale say. Jimmy de Boguria Namati Jambu for the time, Mimia de Bogune, Nina on Josad. Mimia de Bogusura, Badu Yora, so Paya Ubo Sound, Ubo de Yama Payago Logo, Nalong Twin Biro de Yame Nalong Twinness, or Payago, Ion Bubiro, Tutanama, Chime, Novari, Dodari, Mohari, Pesha Pita. Say ye, and ye jiri, mimi at Danama Mapche, see job yet, banet, see job yet, paya cone on it, see job yet, no? In cooking, mara, cone no brise days of you, say ja. Cone no brise day, kama, cone no was same yaw penny, but he bat a ye drebama, say yaw ne lushi, and nidara avino, nene yaw ne mushi, mame, no? But he was saying, Yawayama, Mahu, a digaro, Konovo, say Yawama. Paya Konori go to Kuzi, to Kuzi, Mimi Tadi, Nale, the Lu. Konori Boma, say Yawbido, Nalondin, Senya Bido, Ubo Sound at Am, eh? And a Lu, Ubo Sound, I know she. Luya say Tema, and ye jiri, Kondo, Ion Buchan, Afian, say your dancing lighter. Piagongo, Ion Bubiro, Chinure City, Polare, Wandare, Piti, Chede. Every Pitigo, we bought the Nashu like Messing, Tometapo, Yatuan, I need it. Every no Tometapo, Yatuan, Boguri, and Yam Yaswashi. Ero Ubo Song Yanga Nebido. Yaswa Piagongo, Ion Bubiro, Neighbor Solution, Eri Ubo, Piamu, Portata, Nyanya de Bogune, a do Nebido, Sandone Ubo. ဒီလိုဖြစ်ဖို့လို့လေเนาะနောက်တစ်ခုကြတော့ဘုရားကောင်ကိုအာယုံတော့မပြုတ်ဘူးဘာကိုအာယုံပြုတ်တော့ဆိုလို့ရှိရင်မြတ်စွာဘုရားဟောကြားထားတဲ့မိမိတည်တဲ့တရားတွေသုံးဖို့တရားရဲ့ဂုံကြီးတွေကိုဆင်ခြင်စဉ်းစားပြီးတော့နေတယ်တရားရဲ့ဂုံကြီးတွေမြတ်စွာဘုရားဟောတဲ့တရားဟာတကယ်မှန်ကန်တဲ့တရားပဲအမှန်တိုင်းဟောတာဖြစ်တယ်သက်ခါတ္တ မမကံကဟောတဲ့တရားဖြစ်လို့ဘုရားဟောတဲ့တရားဟာကြားနာလိုက်ုံမဲ့အပူစင်နေကျင့်လိုက်လို့ရှင်နဲ့ချမ်းသာတယ်ကျင့်ပြီးလို့ရှင်လည်းပဲနိဗ္ဗာန်ထီအောင်ကောင်းကျိုးချမ်းသာတွေပေးနိုင်တယ်လို့ဟောနာယုံနဲ့ပဲအပူပန်မှုတွေကင်းသွားတယ်ဒီတရားမျိုးကိုမြတ်စွာဘုရားဟောတယ်လို့ဓမ္မရဲ့ခုံကြီးတွေကိုတွက်ခါတာလို့တန်တိဋ္ဌိကာလို့အဂါလိကမိမိနားတယ်လို့ဆင်ခြင်ပြီးတော့စဉ်းစားပြီးဥပုသ္စောင်း
ตะยากုံကိုอายุปิยเตยากုံเนี่ยมะก้าวเนี่ยสิทธิ์ดิကိုเสียจ่อปิดอ่ะไม่อยากไปหูล่ะเออแล้วเสียจ่อปิดไล่ลูกสิทธิ์ตะกณีผู้สินจีนูပြီးတော့วันตาจีนูတဲ့สิทธิ์ดิဖြစ်လာတယ်တဲ့အဲ့ဒီวันตาจีนูတဲ့สิทธิ์ကလေးတွေเนี่ยနေလို့ရှင်ธรรมุปောตถะตะยากုံကိုอายุปิยပြီးတော့နေတာส่องตรงเนี่ยឧបုတ်လို့ဒီလို့ call ထို့တူပဲတန်ဃာရိယရိယတန်ဃာရိယဂုံနေရိယတန်ဃာရိယဆိုတာတုပ္ပတိပန်သောမင်္ဂန်နဲ့အကျင့်နေကျင့်နေဥစ္စပတိပန်သောဖြောင့်မတ်စွာကျင့်နေညာယပတိပန်သောနိဗ္ဗာန်လမ်းကြောင်းပေါ်ရောက်တဲ့အကျင့်မျိုးကျင့်နေသာပိစေပတိပန်သောမင်္ဂန်နဲ့အကျင့်နေကျင့်နေလို့
ဟောရီလိုအကျဉ်းချံကျုပ်ကိုအထုံမှုအပိုင်းကဆင်ရှင်စဉ်းစားတာအာဟုနေရောပါဟုနေရောအဲ့ဒီအကျဉ်းတွေကိုအောင်းမြင်မြင်ကျင့်ထားသည့်ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်အာဟုနေရအဝေးကယူလာတဲ့ပစ္စည်းတွေနဲ့ဘူဇော်ထိုက်တဲ့ပုဂ္ဂိုလ်တွေပါဟုနေရအိမ်မှာဧည့်သည်တွေဘာတွေလာရင်ကျွေးဖို့ဆိုပြီးတော့ဆင်းနေထားတဲ့ပစ္စည်းဥစ္စာတွေနဲ့ကျွေးမွေးတဲ့ပုဂ္ဂိုလ်တွေလို
ตังคุปอตถะโลขอเด้ตังกะก็อายุปิ๊บพี่รอจินุวันตาเด้สิทธิ์เนี่ยนี่ทุฏฐุเวโกยกูจินตีละกูจินตีละฤาโหสัญญ์ตวยตอบพี่ส่องต้องมั้ยสวยตีละนุฏฐติโกยตีละก็อายุปิ๊บพี่รอส่องต้องน่ะแล้วเว ထုတ်တူပဲတိလအာယုပြုတ်ပြီးတော့ကိုယ့်ရဲ့စိတ်အငြင်းကြီးတွေကိုဆေးကြောဖြစ်တယ်နောက်တစ်ခုကဒေဝတာနုဒတိဒေဝတာနုဒတိဆိုတာနတ်တွေကိုတတိယတာကိုပြောတာမဟုတ်ဒေဝတာနုဒတိကနတ်တွေကိုနှိုင်းရှင်စရာပြုတ်ပြီးတော့ဆင်းရဲနာဘယ်လိုဆင်းရဲနှုံးဆိုရင်အေးကောင်းရံသူကတိရောက်သွားကြတဲ့နတ်တွေဟာ အခုငါမှာတရားတရားရှိတယ်အဲ့ဒီတရားတရားမျိုးရှိသည့်အတွက်ကြောင့်သူတို့နတ်ပြည်ရောက်ကြတာငါမှာလည်းပဲဒီတရားတရားတွေအခုဖြစ်နေပါလားလို့ဒီလိုတွေးတာဟုတ်ကဲ့လားသီလရှိလို့နတ်ဘဝရောက်သွားကြတာငါမှာလည်းအဲ့ဒီသီလတွေအခုရှိတယ်တတ္တာသီလအကြောင်းမြင်ဘုဒ္ဓတရားတွေရှိလို့နတ်ပြည်ရောက်သွားကြတယ်ငါမှာလည်းပဲအဲ့ဒီအကြောင်းမြင်နေရှိတယ် စွန့်ကျင်မှုတွေရှိသည့်အတွက်ကြောင့်နတ်ပြည်ကိုရောက်သွားကြတယ်ငါမှလည်းပဲစွန့်ကျင်မှုဆိုတဲ့ဂုဏ်တွေရှိတယ်အတိပညာရှိသည့်အတွက်ကြောင့်နတ်ပြည်ကိုရောက်သွားကြတယ်ငါမှလည်းပဲအဲ့ဒီအတိပညာတွေရှိတယ်လို့နတ်တွေရဲ့ဂုဏ်အရည်တွေကိုစဉ်းစားပြီးတော့ကိုယ်မှရှိတဲ့ဂုဏ်တွေနဲ့နှိုင်းယှဉ်ပြီးတော့ဂျင်နုဝန္တာတဲ့စိတ်ကလေးဖြစ်တယ်ဟုတ်ကဲ့လားအဲ့ဒါလို့ဂျင်နုဝန္တာတ
Edelu Ubogu, Sondonga, Melu, Yasam Yaga, Hojari. Edelu Hojabido. Dilu Sondong like the Ubo yet, a Chu Jesu, Blom Yaga, and Lu Solution. Emedama, Chu Jesu Yare, Payaga Nale on Belu Horozo. Kavaloga yi demashi, Yeranari. No. A poor and Yeranari who sue like. Eddie, a poor and yet another yet dambone. The Jane Car song lay at a coolu, mummyate, seasoned jarre, Ubo, a David, she song like the Ubo yet dambone, nice and jilly man, so she in it. Yet another yet damboha, Ubo the car song yard, kudu dambo yet such out bone bone to bone on machine, Ulu pure, no? Babiello di Lupio, I don't know, so Lucien. Ubo de Jane Car song like Lucien. Lucy's aim of your name, Nazi's aim, Nachanari, who painted me. Oh, Nachanari is Eddie Yeranari, Tambore, Gide, Hokka. Ubo could lead a car song like her. Dibogoha Luchana de Talonet Nachana Luchana Sura. Nachana and Nice and Lilosian, Bahama, Mabio Bano, Chana Ducalo, Masu Naino. Babilo Rosa, Sina Gile Lupi ma Ningaze, Ma Saduma, and Nabi, my day of Heshi Dida. The Danya Abjan Le Quare, season Chana Jabjan Le Quare. Lupi ma Nidiazo in Dowling, and Nabi, my day of Heshi Dida. No? Eddie Yeti in a dwell like that. Ningaya has a do marin nabi yet that done the coup, eh? Eddie yet in it, dread it, and knit the tongue, ha, dowry than nabi at that so. Not that they got the few years, the Santa's had two daughter, net it, that they move shiliara. Chana dukara, Lundia Gimare, so. Luchana and Nachana's nice and gila mesu, but nice and nylon, Nachana got that long needed more, no? Lusolution, then Gaza lausum, oh,
ကိုမတရက်ပဲရှိသေးတယ်လေစီစဉ်ချမ်းသာခံစားရတာကျင်းကလည်းတအားကွာတယ်တတန်းကလည်းတအားကွာတယ်စတုမာရီနတ်ပြည်မှာတရက်ရှိမယ်ဒါဝိနေနတ်ပြည်မှာနေဝက်ပဲရှိသေးတယ်ဟုတ်ကဲ့လားအဲ့လိုနတ်ပြည်တွေဟာတခုနဲ့တခုတာလွန်သွားလို့ဟောဒီဥပုသ်ဆောင်လို့ရှင်အခုပြောတဲ့နတ်ပြည်တွေအားလုံးရောက်နိုင်တာဖြစ်တော့ကြောင်းဥပုသ်ဆောင်ရခြင်းအကျိုးကျေးဇူးကအလွန်ကြီးမားတယ်လို့ရသဗျာကဟောတယ် ဒါရီမကဘူးတရားမင်းကြီးကတခါပြောတယ်အေးလူလောကမှာရှိတဲ့ပုဂ္ဂိုလ်တွေလာစမ်းရှိရဲ့လာစုရှိရဲ့လာပြီးလာွယ်မှာဥပုသ်ဆောင်ကြမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တွေကိုတရားမင်းကြီးကပြောတာသူလိုတရားဘဝရောက်ချင်လို့ရှိရင်တဲ့ဥပုသ်ဆောင်ကြပါလို့တရားမင်းကြီးကနတ်သဖြင့်အစည်းအဝေးတစ်ခုမှာမိန့်ခွန်းပြောတဲ့တဲ့ အဲ့လိုမိန့်ခွန်းပြောတာကိုမြတ်စွာဘုရားကဘာပြောတော့ဆိုတရားမင်းပြောတဲ့စကားကမပြည့်စုံဘူးတဲ့ဟုတ်ကဲ့သူပြောတာကငါလိုတရားဖြစ်ချင်လို့ရှိရင်ဥပုသ်ဆောင်လို့ဆိုသူပြောတဲ့စကားကမပြည့်စုံဘူးတဲ့တကယ်ပြောရမှာကတော့ယဟန္တာပုဂ္ဂိုလ်ကငါလိုယဟန္တာဖြစ်ချင်ရင်ဥပုသ်ဆောင်လို့ပြောရမယ်တဲ့ဟောဒါကြောင့်မို့လို့ဥပုသ်ဆောင်လဲဆိုတာနဲတဲ့ကုသိုလ်မဟုတ်ဘူးတဲ့ယဟန္တာပုဂ္
ဒီဘေရှိလာတဲ့ဘုရားဘာသာတွေရဲ့ကျင့်စဉ်တစ်ခုဟာပုံပြပန်းပြမဖြစ်စေဘဲနဲ့အဓိပ္ပာယ်ရှိရှိဥပုဘ္ဗုဆောင်းသုံးနိုင်ဖို့အမတန်မှာအရေးကြီးပါတယ်ဥပုလို့ပြောလိုက်တာနဲ့ဘာသာကြားတွေကလည်းသူတို့လည်းဥပုဒီလည်းဥပုတူတူလို့တချို့ကထင်းနေတတ်ကြတယ်ဟုတ်လားအနှစ်သာရဘိုင်းမှာအလွန်ကွာခြားတယ်ဆိုတာအားလုံးသဘောပေါက်နားလိုက်ပြီ ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တကယ်စစ်မှန်တဲ့အရိယဘောဓထာလို့ခေါ်တဲ့သူတော်စင်သူတော်မြတ်တို့ဆောင်းသုံးတဲ့ဥပုဘ္ဗကိုယ်စီကိုယ်ငှချင့်ကြံကြိုးကိုအားထုတ်ဆောင်းသုံးနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာ ဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေတတဝါများစွာတတဝါများစွာဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းတုံးငါဖြံတုံးငါဖြံဉာဏ်ဉာဏ်ကြပါစေဉာဏ်ဉာဏ်ကြပါစေမေတ္တာရေချမ်း ดงกาภังดงกาภังเย็นเย็นจะบาสิเย็นเย็นจะบาสิตัสสิจัมมาสิจัมมาสิจันดาสิจันดาโลยะสันดะปิบาสิโลยะสันดะปิบาสิตัสสิจัมมาสิจัมมาสิจันดาสิจันดาโลยะสันดะปิบาสิ ဖုန်လန္တသုခပင်ကစားမေတ္တာပုန်နေတုသင်္ကမာမနောတရတိတဝေတံပဝါယံတုသူကန္တကာမေတ္တာပုန်နေတုသင်္ကမာစုပေါင်းပို့အပ်မေတ္တာတဟုရောင်မြူပဝင်းဝေလမင်းနဲ့ရောင်ရင်ရှယုံပေါင်းဆောင်ရခြင်းကြောင့် ဒါဝိတံကျွမ်းမဲ့ဥဒုံနှုံးဆုံးများစွာတတ္တဝါတို့ဤမနောတရတိပြင်းများဖြူစဉ်အေးကြည်လင်းသည့်ရေစင်ကြည်တင်းစိန်နှလုံးတည်းဟူသောရေအိုက်ကြီးအတွင်း၌သုခပင်ကစားစင်ထဝရအိမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြာပန်းတို့သည်ဖုံးလန်တော်ဝန်သာရှင်မြူဝုံမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ သူကန္တကံဒီအောင်ဒီတဲ့ရောရှက်တင်းပြန့်ပီတိတိဟူသောယနန်းတို့သည်ဘဝရန်သူကောင်းစွာမဲ့သည်ကြိုင်နိုင်၍နေကြပါစေကုန်သတည်း